Okay TBH ကနေကြိုဆိုပါတယ်ခင်ဗျားက Android လဲသုံးတယ်ကိုယ့်ရဲ့လုံခြုံရေးကိုလည်းအနည်းနဲ့အများဂရုစိုက်တယ်နည်းနည်းကြောက်တတ်တယ်ဆိုရင်တော့ဒီဗီဒီယိုကိုကြည့်ထားဖို့ကိုကျွန်တော်အကြံပေးခြင်းတယ်ကျွန်တော်တို့ဟိုးရင်ကတည်းက TBH Labs ကိုကြည့်လာတဲ့သူတွေဆိုလို့ရှိရင်သိလိမ့်မယ်ကျွန်တော်တို့ spyware နဲ့ပတ်သက်တဲ့ဗီဒီယိုတစ်ခုတင်ခဲ့ဘူးတယ်အဲ့ဒီ spyware ဗီဒီယိုမှာအဲ့ app မှာဆိုလို့ရှိရင်ဖုန်းမှာရှိသမျှ permission တွေအကုန်လုံးကိုတောင်းတယ်ပြီးတော့အဲ့ permission တွေကိုအသုံးချပြီးတော့ခင်ဗျားကိုစောင့်ကြည့်နိုင်အောင်လုပ်ထားတယ်အဲ့ဗီဒီယိုမကြည့်ရသေးလို့ရှိရင်တစ်ချက်သွားကြည့်လိုက်ဖို့အကြံပေးခြင်းတယ်တော်တော်လေးကြောက်ဖို့ကောင်းတယ်အဲ့ဒီဗီဒီယိုမှာတော့ကျွန်တော်တို့ကဘယ်လိုပြောရမလဲအဆိုးအဆုံးအခြေအနေကိုပြထားတာပါနော် spyware software အနေနဲ့ကိုလုပ်ထားတာဒါပေမဲ့အဲ့လောက်မပြင်းထန်မဲနဲ့အဲ့လောက်လဲမတိတာဘဲနဲ့ကျွန်တော်တို့ကိုစောင့်ကြည့်နေတဲ့ app တွေဘယ်လိုနေရာမျိုးမှမဆိုရှိနိုင်တယ်တကယ်တမ်းမှလည်းရှိနေတယ်အဲ့ app တွေကိုလည်း Play Store ကနေဖြုတ်ချနေရတယ်ဆိုတဲ့သတင်းတွေကခဏတက်နေတာပဲဆိုတော့အဲ့လိုမျိုးမဖြစ်အောင်ကိုယ့်ဘက်ကနေပြီးတော့ဘာလုပ်လို့ရလဲကိုကဘယ်လိုကာကွယ်လို့ရမလဲခင်ဗျာပထမအဆုံးလုပ်တင်တာက Android version ကို update လုပ်ရမယ်ကျွန်တော်တို့ spyware video လုပ်တော့ကဖုန်းတွေရဲ့ Android version က9ပဲရှိသေးတယ် Android 10ထွက်ခါသားအချိန် Android 10မှာ permission တွေကိုတော်တော်လေးတင်းကျပ်လိုက်တယ်အထူးသဖြင့်ဒီ location tracking ကို background running ပေးမလုပ်တော့ဘဲနဲ့ဒီ app ကို foreground မှာဖွင့်ထားတော့မှ track လုပ်လို့ရမယ်ဆိုတာမျိုးဟိုထိန်းချုပ်ပေးတဲ့ functionality လေးပါလာတယ်ဆိုတော့အဲ့တုန်းက Android 10သုံးတဲ့ဖုန်းတွေမှာ spyware app ကိုခိုးထည့်ဖို့အတွက်တော်တော်လေးခက်သွားတယ် Android 12မှာကျတော့ဒီထက်ကိုပို့ပြီးတော့တင်းကျပ်လာတယ်အဲ့ဒါကဘာလဲဆိုတော့ကိုယ့်ရဲ့ camera ဖြစ်ဖြစ် location ဖြစ်ဖြစ် mic ဖြစ်ဖြစ် app တစ်ခုခုကယူသုံးနေပြီဆိုလို့ရှိရင် status bar မှာ icon လေးတစ်ခုပေါ်လာပြီးတော့ပြပေးတယ်ဥပမာ camera app ဖွင့်လိုက်လို့ရှိရင် camera icon လေးပေါ်နေမယ်ဒီ messenger မှာ voice message ပို့မယ်ဆိုလို့ရှိရင် mic icon လေးပေါ်နေမယ်အဲ့လိုပုံစံမျိုးအဲ့ဒါကို bypass လုပ်လို့မရဘူးပေါ့ဆိုတော့ Android 12မှာဆိုရင်ကျွန်တော်တို့ Android 9တုန်းကသုံးခဲ့တဲ့ spyware ထည့်ထားလိုက်တာနဲ့တိတာနေမယ်ဒါလည်းပြောတာတော့မဟုတ်ဘူးဟိုအဲ့ဒါကိုအဲ့လိုပေါ်နေတယ်ဆိုတာကိုသိတဲ့သူကပဲဒါကိုသိတာလေလို့ဖြစ်မှာအဲ့ဒါကိုမသိတဲ့သူဆိုလို့ရှိရင်ဒါကိုသိတာလေလို့ထင်မှာမဟုတ်ဘူးအများရှင်းသွားလားမသိဘူးသိတဲ့သူမှသိမှာဗျာဆိုတော့ထားပါတော့ Android 12မှာတော့ဒါမျိုးကိုခိုးထည့်ဖို့အတွက်မဖြစ်နိုင်တဲ့လောက်နှီးပါဖြစ်လာတယ်ပေါ့ဒါလည်းမကောက်ဘူးတခြား security update တွေလည်းအများကြီးပေးထားတဲ့အတွက်လုံခြုံရေးကလည်းပိုကောင်းလာမယ်ရိုပေါက်တွေနည်းလာဆိုတော့ခင်ဗျား privacy နဲ့ security နဲ့ကိုအလေးထားတဲ့သူတယောက်ဆိုလို့ရှိရင်ကိုယ့်ရဲ့ဖုန်းရဲ့ Android version က10နဲ့အောက်ရောက်နေပြီ update မလုပ်ရသေးဘူးဆိုလို့ရှိရင် update လုပ်ဖို့အကြံပေးတယ် update လုပ်လို့မရတော့ဘူးဆိုရင်တော့မိတ်ဆွေဖုန်းလဲလိုက်တော့ဒါမှမဟုတ် update ရမယ် custom ROM တစ်ခုခုပြောင်းသုံးမှုစူးစမ်းကြည့်ပါဗျာလုံးဝလည်းဘိုင်းပြက်နေရဆိုရင်ပေါ့ဒုတိယလုပ်လို့ရတာက app တစ်ခုသွင်းပြီးတိုင်းမှာ permission တောင်းတဲ့ pop up တွေပေါ်လာတိုင်း allow all the time အဲ့လိုရှောက်ပြီးတော့ကိုကဘာမှတော့မကြည့်ရသေးဘူး allow ဆိုတာတန်းနှိပ်တဲ့အကျင့်ကိုပြင်ဖို့ Android 10ကနေစပြီးတော့ permission တောင်းတဲ့ pop up တွေက allow all the time while using this app deny and don'ts again ဆိုပြီးတော့ပေါ်တယ်အဲ့ဒါကို app ကိုမကြည့်တောင်းတဲ့ permission ကိုမဖတ် allow all the time ထိုင်နှိပ်နေတာလုံးဝမလုပ်သင့်တဲ့ကိစ္စဟို app အသစ်ကိုဖွင့်လိုက်တာနဲ့ဒီ pop up ကြီးပေါ်လာတာဟို annoying ဖြစ်တယ်ဆိုတော့ကျွန်တော်တို့လည်းသဘောပေါက်တယ်ကျွန်တော်တို့လည်း annoying ဖြစ်တယ်ဒါပေမဲ့ဘာတတ်နိုင်ပါလဲကိုယ့်ရဲ့ security ကိုယ့်ရဲ့ privacy အတွက်ကအဲ့ဒီ annoying ဖြစ်တာလေးကဒါထည့်ပြောစရာမဟုတ်ပါဘူးဥပမာအဖြစ်ကိုက video player app တစ်ခုကိုသွင်းလိုက်တယ်ဆိုပါတော့အဲ့ဒီ video player app က camera သုံးဖို့ permission တောင်းနေတယ်ဆိုရင်တော့sas ပေါ့နော်တခုတော့မှားနေပြီ video player က camera သုံးစရာဘာအကြောင်းမှမရှိဘူးအဲ့လိုပဲ location access တောင်းနေဆိုရင်လည်းတိတ်တော့မဟုတ်တော့ဘူးပေါ့နော်တူလုံးစုံတောင်းနေတာဖုန်းထဲမှာရှိတဲ့ file တွေကိုခွင့်ပြုဖို့အတွက် storage access ပဲဖြစ်ရမယ်ဒါတော့မှ allow all the time နဲ့ခွင့်ပြုဖို့မသင့်ဘူး while using this app လောက်နဲ့ permission ပေးရင်လုံလောက်တယ်ဆိုတော့ခင်ဗျားခုနပေးတဲ့ဥပမာလိုမျိုးပဲခင်ဗျားကသွင်းတဲ့ app ပေါ်မှာမူတည်ပြီးတော့တောင်းလာတဲ့ permission ကိုတေချာဖတ်မယ်လိုအပ်တဲ့လောက် permission ကိုပဲပေးတဲ့အောင်လို့လေ့ကျင့်ထားတယ် Android app တွေက permission ကိုအလွဲသုံးစားလုပ်တတ်လွန်းလို့ Android 11 Android 12မှာဆိုရင် allow all the time ကိုဖြုတ်ပြီးတော့ only this time ပဲ pop up မှာထည့်ပေးထားတော့တယ် allow all the time လုပ်ချင်ရင် setting ထဲမှာတော့သွားပြန်လုပ်လို့ရတယ်တကူးတစ်ခါသွားလုပ်မယ်ဆိုရင်တော့ရတယ်ပေါ့နော်ဆိုတော့ permission တွေကိုဖတ်ကြည့်တတ်အောင်ကိုယ့်ဘက်ကအကျင့်လုပ်ထားခြင်းအဖြစ်ကိုယ့်ရဲ့ privacy နဲ့ကိုယ့်ရဲ့ security နဲ့ကိုအများကြီးကွာကွယ်ပေးနိုင်တယ်အသစ်သွင်းထားတာမဟုတ်ဘဲနဲ့အရင်ကတည်းကသွင်းပြီးသား app ဆိုလို့ရှိရင်ရောဘယ် app ကဘယ် permission တွေယူသုံးနေတာလဲဆိုတာကိုဘယ်လိုကြည့်ရမလဲပေးထားပြီးသား permission တွေကိုရောဘယ်နေမှာဖြုတ်လို့ရမလဲဒါလေးကိုဆက်ပြောပြမယ်ပထမအဦးဆုံး setting တွေကိုဝင်အဲ့ထဲမှာ privacy တွေကိုသွားအဲ့ထဲမှာ permission manager ဆိုတာလေးရှိနေတယ်မရှိလို့ရှိရင် setting တွေက search bar မှာ permission ဆိုပြီးတော့ရိုက်ရှာကြည့်လိုက်အဲ့ထဲကနေမှာ permission manager လေးသွားပါတော့အဲ့ထဲရောက်သွားပြီဆိုလို့ရှိရင် camera location microphone
အဲ့ဒါတွေကိုဝင်ပြီးတော့ဘယ် app တွေကို allow လုပ်ထားတယ်အဲ့ဒီ app တွေကဘယ်အချိန်မှာအဲ့ဒီ permission ကိုတုံးထားတယ်ဆိုတာမျိုးကိုတွေ့ရလိမ့်မယ်တန်တရားဖြစ်စရာရှိတယ်ကိုကလည်းတိတ်မတုံးပြတဲ့ app ဆိုလို့ရှိရင် permission ကိုပိတ်လိုက်ပေါ့ဒါမှမဟုတ် allow only while using the app တို့ ask every time တို့အဲ့မျိုးပြောင်းလိုက်လို့ရတယ်ကိုလုံးဝမသိတဲ့ app တစ်ခုခုက camera တွေ location တွေ mic တွေအကုန်ယူသုံးနေပြီဆိုလို့ရှိရင်တော့ခင်ဗျားရဲ့ privacy တွေတော်တော်လေးချိုးဖောက်ခံထားပြီးနေရလောက်ပြီလုံးဝသာ uninstall လုပ်ပလိုက်တော့ပေါ့နော် okay ဒါလို့ဆိုလို့ရှိရင်တော့ Android phone တွေမှာ permission ပေးရင်ဘာလို့သတိထားသင့်လဲဘယ်လို view site သင့်လဲဆိုတာကိုတော့ပေါက်လိမ့်ပြီလို့ထင်တယ်ခင်ဗျားတို့မှာအဲ့လို privacy တခိုးတွေဒါမှမဟုတ်ကိုယ့်ရဲ့ security ကိုတခုခုအတိုက်ခိုက်ခံရတာတွေဘာတွေကြုံဘူးလဲခင်ဗျားတို့ရဲ့အတွေ့အကြုံလေးတွေကိုအောက်က comment တွေမှာဝင်ရောက်ဆွေးနွေးပြီးတော့သူများတွေမခံရအောင်ကုသိုလ်ဝင်ယူပေးလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့